အားလုံးပဲမင်္ဂလာပါမစတာဆောက် channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုလာပြီးတော့ညှောက်ပေးမယ့်နေရာနေရတော့ OpenAI ရဲ့ ChatGPT အကောင့်ဖွင့်နေပြီးမသိသေးတဲ့မိတ်ဆွေများနဲ့ကျွန်တော်ရဲ့ Facebook page မှာလာမေးထားတဲ့မိတ်ဆွေများအတွက်ကို OpenAI ရဲ့ ChatGPT အကောင့်ဖွင့်နေနည်းကိုလာပြီးတော့ညှောက်ပေးတော့မှာပဲဖြစ်ပါတယ်အခုဒီဗီဒီယိုကိုဝင်ရောက်ကြည့်ရှုနေတဲ့မိတ်ဆွေတို့များများတော့ AI နဲ့ ChatGPT ရဲ့အကြောင်းကိုတော်တော်များများသိကြလောက်ပြီလို့ထင်ပါတယ်မသိသေးတဲ့မိတ်ဆွေများအနေနဲ့ YouTube, Google, Facebook စတဲ့ဒီ platform တွေမှာတွားပြီးတော့ AI ဆိုတာပါလဲ ChatGPT ဆိုတာပါလဲဆိုတာကိုရိုက်ရှာကြည့်လိုက်ရင်ကိုဗီဒီယိုနဲ့ post တွေတင်ထားတာအများကြီးကျွန်တော်တို့တွေ့ရပါလိမ့်မယ်အဲ့မှာကျွန်တော်တို့တွားပြီးတော့လေ့လာနိုင်ပါတယ်အခုဒီဗီဒီယိုမှာတော့ OpenAI ရဲ့ ChatGPT အကောင့်ဖွင့်တဲ့နည်းကိုပဲကျွန်တော်ညှောက်ပေးသွားမှာဖြစ်ပါတယ်မိတ်ဆွေတို့စိတ်ဝင်စားနေဆိုရင်ဗီဒီယိုလေးကိုစကြည့်လိုက်ရအောင်Okay ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ internet browser တစ်ခုဒါမှမဟုတ် Google Chrome လေးကိုကျွန်တော်တို့ဝင်သွားပေးလိုက်ပါကျွန်တော်ကတော့ Google Chrome ထဲမှာကျွန်တော်တွားပြီးတော့မိတ်ဆွေတို့ကိုပြပေးမှာဖြစ်ပါတယ် Chrome ထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ set bar မှာတစ်ချက်လောက်ကျွန်တော်တို့နှိပ်ပေးလိုက်ပါပြီးတော့ရင်ကျွန်တော်တို့ openai.chatgpt လို့ရိုက်ရှာလိုက်ပါအောက်နားမှာ OpenAI ရဲ့ ChatGPT ဆိုတဲ့ website ထဲကိုကျွန်တော်တို့တွားပေးလိုက်ပါကဲသူ့ရဲ့ website ထဲကိုကျွန်တော်ရောက်နေပြီဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီအောက်နားက try on web ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်ပေးပါကဲဒီဖက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ account ရှိပြီးသားလူတွေကတော့ log in နဲ့ကျွန်တော်တို့တွားလို့ရပါတယ်မရှိသေးတဲ့မိတ်ဆွေများအတွက်ကတော့ကျွန်တော်တို့မရှိသေးတဲ့အတွက်ကြောင့်ကျွန်တော်တို့ sign up ကိုကျွန်တော်တို့နှိပ်ပြီးတော့ account ဖွင့်ရမှာဖြစ်ပါတယ်ကဲဒီဖက်မှာကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ Google account ဒါမှမဟုတ် Microsoft account တစ်ခုနဲ့ကျွန်တော်တို့တွားရမှာဖြစ်ပါတယ်အများဆုံးကတော့ကျွန်တော်တို့ Google account နဲ့အသုံးပြုတာများပါတယ်ကျွန်တော်တို့ဒီမှာဒီ OpenAI ရဲ့ ChatGPT account ကိုဖွင့်မဲ့ Google account တစ်ခုကိုကျွန်တော်တို့ဒီမှာရိုက်ထည့်ပါကျွန်တော်တို့ရဲ့ Google account ဖြစ်တဲ့ Gmail ကိုရိုက်ထည့်ပြီးသွားပြီဆိုလို့ရှိရင် continue ကိုနှိပ်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ password ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ် password ဆိုတာကျွန်တော်တို့ဒီ Gmail account ရဲ့ password မဟုတ်ပါဘူးကျွန်တော်တို့ဒီ Gmail account နဲ့ ChatGPT ကိုဝင်ပြီးတော့အသုံးပြုမဲ့ password တီးတန့်ကျွန်တော်တို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကြိုက်တဲ့ password တစ်ခုကိုကျွန်တော်တို့အနည်းဆုံး8လုံးအထက်မှာရှိတဲ့ကဏ္ဍလုံးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့ password ဖန်တီးလိုက်ပါOkay ကျွန်တော်တို့ password ကိုရိုက်ထည့်ပြီးသွားပြီဆိုလို့ရှိရင် continue ကိုကျွန်တော်တို့ထပ်ပြီးတော့နှိပ်ပေးလိုက်ပါ verify your email ဆိုပြီးတော့ဒီမှာပြပါတယ်အဲ့တော့ခုနကကျွန်တော်တို့ ChatGPT account ဖွင့်ဖို့ထည့်လိုက်တဲ့ Gmail account ကိုကျွန်တော်တို့တစ်ချက်တွားပေးလိုက်ပါကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ Gmail ထဲကိုတစ်ချက်ဝင်သွားလိုက်ပါဒီမှာ ChatGPT ကနေပြီးတော့ကျွန်တော်တို့ရဲ့ Gmail account ထဲကို email ပို့ထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ verify email address ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါကဲပြီးတော့ရင်ကျွန်တော်တို့ရဲ့နာမည်ကိုတစ်ချက်ကျွန်တော်တို့ပေးလိုက်ပါကျွန်တော်တို့ဒီမှာကျွန်တော်ကိုကြိုက်တဲ့နာမည်တွေကျွန်တော်တို့ပေးလို့ရပါတယ်โอเคပြီးတော့ကျွန်တော်တို့ continue ကိုကျွန်တော်တို့တစ်ချက်ရိုက်ပေးမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ OpenAI ကနေပြီးတော့ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကနေတစ်ဆင့်ကုတ်ပေးလာမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လက်ရှိနေတဲ့နိုင်ငံအလိုက်ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုထည့်ပေးလိုက်ပါ
Okay ကျွန်တော်တို့ဖုန်းနံပါတ်ကိုထည့်ပြီးသွားပြီဆိုလို့ရှိရင် send code ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ် Okay ဒီလိုလေးပေါ်လာပြီဆိုလို့ရှိရင်ဒီ ChatGPT ကနေပြီးတော့ကျွန်တော်တို့ရဲ့ဖုန်းနံပါတ်ထဲကို code ကဏ္ဍ6လုံးပို့လာမှာဖြစ်ပါတယ်အဲ့ဒီ code ကဏ္ဍကိုဒီမှာလာပြီးတော့ရိုက်ထည့်ပေးလိုက်ပါ ChatGPT ကနေပြီးတော့ကျွန်တော်တို့ရဲ့ဖုန်းနံပါတ်ထဲကိုပို့လာတဲ့ကဏ္ဍကိုကျွန်တော်တို့တစ်ချက်ကြည့်လိုက်မယ် Okay ကျွန်တော်တို့ ChatGPT ကနေပြီးတော့ပို့လာတဲ့ code ကိုကျွန်တော်ရိုက်ထည့်လိုက်တာ ਨੇ ကျွန်တော်တို့ရဲ့ account ဟာ verify လုပ်တာပြီးတော့ဖြစ်ပါတယ်အခုကျွန်တော်တို့ရဲ့ဒီ ChatGPT account ဖွင့်တာပြီးတော့ဖြစ်ပါတယ်ဒီနေရာမှာမိတ်ဆွေတို့ကိုတခုပြောပြချင်တာကတော့ကျွန်တော်တို့ဒီ ChatGPT ကိုလူအသုံးပြုတဲ့လူတွေအရင်များတာဖြစ်တဲ့အတွက်ကြောင့်မလို့တခါတလေ account ဖွင့်တာဖွင့်မရပဲဖြစ်တတ်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ခဏခဏဖွင့်တာဒါမှမဟုတ်ကျွန်တော်တို့နိုင်ချာဖွင့်တာအဲ့လိုမျိုးကျွန်တော်တို့စောင့်ပြီးတော့ကျွန်တော်တို့ဖွင့်ပေးပါဒါဆိုလို့ရှိရင်ကျွန်တော်တို့ဖွင့်လို့ရပါတယ်ကဲအခုကျွန်တော်တို့ ChatGPT account ကိုဖွင့်တာကျွန်တော်တို့ပြီးတော့ဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီ ChatGPT ရဲ့ chatbot ဖြစ်တဲ့ဒီအောက်နားလေးက send a message ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်တို့မေးချင်တဲ့အရာတွေကိုကျွန်တော်တို့တစ်ချက်မေးကြည့်မယ်Okay ကျွန်တော်ကတော့အင်္ဂလိပ်လိုအရင်မကျွမ်းတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မေးတတ်တယ်လို့ပဲကျွန်တော်မေးကြည့်လိုက်မယ် ChatGPT ဆိုတာပါလေ ChatGPT ကိုဘယ်လိုအသုံးပြုလဲပေါ့နော်စသည်ဖြစ်ကျွန်တော်တို့မေးကြည့်မယ်မိတ်ဆွေတို့မေးချင်တဲ့အကြောင်းအရာတွေမေးလို့ရပါတယ်မိတ်ဆွေတို့နားမလည်တဲ့အရာတွေကိုလည်းကျွန်တော်တို့ဒီ ChatGPT ကိုအသုံးပြုပြီးတော့ကျွန်တော်တို့ရှင်းပြခိုင်းလို့ရပါတယ်ကျွန်တော်တို့မေးတဲ့မေးခွန်းပုံမှာမူတည်ပြီးတော့သူကကျွန်တော်တို့ကိုဖြေပေးမှာဖြစ်ပါတယ် ChatGPT ဟာကျွန်တော်တို့အသုံးပြုတတ်လို့ရှိရင်အများကြီးကျွန်တော်တို့သူ့ကိုသုံးပြီးတော့ကျွန်တော်တို့ဘာမှဆိုမေးမြန်းနိုင်လို့ဘာမှဆိုကျွန်တော်တို့လုပ်လို့ရပါတယ်အခုကျွန်တော်တို့မေးထားတဲ့မေးခွန်းကိုပို့မယ်ဆိုလို့ရှိရင်ဒီနေရာမှာနှိပ်ပြီးတော့ပို့လိုက်မယ်အခုဒီမှာကျွန်တော်တို့မေးလိုက်တဲ့မေးခွန်းကို ChatGPT ရဲ့ AI ကနေပြီးတော့အလိုအလျောက်ကျွန်တော်တို့ကိုဖြည့်ပေးနေတာဖြစ်ပါတယ်ဒီမှာဟောနော် ChatGPT ဟာပါလဲဆိုတာကိုကျွန်တော်တို့မေးလိုက်လို့ရှိရင်သူကအင်္ဂလိပ်လိုကျွန်တော်တို့ကိုဖြေပေးတာဖြစ်ပါတယ်ဒီမှာအများကြီးပဲမိတ်ဆွေတို့အနေနဲ့သူဖြေပေးတဲ့အင်္ဂလိပ်လိုနားမလည်ခဲ့ရင်ကျွန်တော်တို့ Chrome browser မှာဆိုလို့ရှိရင်ဒီဘက်အပေါ်နားလေးကဒီအဆက်3ဆက်ရှိတဲ့နေရာမှာကျွန်တော်တို့နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီ translate ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်ပါတကယ်လို့ဒီမှာ translate ဆိုတာကိုနှိပ်လိုက်လို့ရှိရင်မိတ်ဆွေတို့ရဲ့ Chrome browser ထဲမှာ auto translate ဘာမှမပါရင်ကျွန်တော်တို့ဒီနေရာမှာနှိပ်ပြီးတော့ language ကိုကျွန်တော်တို့ဒီမှာနှိပ်ပြီးတော့ module language ကိုကျွန်တော်တို့နှိပ်မယ်နှိပ်ပြီးတော့မှကျွန်တော်တို့ဒီမှာကိုကြိုက်တဲ့ဘာသာစကားနဲ့ကျွန်တော်တို့ဘာသာပြန်ဖတ်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့က translate ဖြစ်တာဖြစ်တဲ့ကြောင့်မလို့တရားရခိုင်နှုန်းကတော့ကျွန်တော်တို့မှန်အောင်တော့ကျွန်တော်တို့ဖတ်လို့မရပါဘူးOkay အခုဆိုလို့ရှိရင်ကျွန်တော်တို့ ChatGPT account ကိုဖွင့်တာပြီးသွားပြီဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေတို့အနေနဲ့ OpenAI ရဲ့ ChatGPT account ကိုဖွင့်တဲ့နည်းလမ်းသိသွားလောက်ပြီလို့ထင်ပါတယ်ဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်ကျွန်တော်ရဲ့ဒီ YouTube channel နဲ့ Facebook page ကို like and follow subscribe များနှိပ်မထားတဲ့ရင်လည်း like and follow subscribe များနှိပ်ထားပေးဖို့မေတ္တာရပ်ခံချင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများရောက်စီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါနောက်ထပ်ဗီဒီယိုမှာပြန်ပြီးတော့ဆုံကြရအောင်